ဒီမှာအလင်းတစ်ခုအီမာဂျန်အပြင်ဘက်ကိုထွက်သွားတယ်ပေါ့အဲ့တော့ဒီကောင်ကထွက်လင်းတန်းဒါကထွက်လင်းတန်းဒီမှာကြည့်လားဒါရိုက်လင်းတန်းအဲ့ဒီရိုက်လင်းတန်းရဲ့ဒါဥတီချက်မြင်အဲ့ဒီကြားထဲမှာဆရာတို့ကထောင်းပန်ကြအောင်ဆွဲရမှာအဲ့ဒါဆို lateral deployment ရမယ်ကဲဒါဆိုရင်ဒါကတော့ဒါ iron prime ပေါ့နော်ထွက်တော့မလို့အဲ့တော့ဒီနေရာ R ဆိုဒီနေရာ R ဖြစ်မယ်နော်ဒါကတော့တော်တော်မျိုးသိပြီးသားပါတမတ်တက်ဖြစ်တဲ့အတွက်ကြောင့်ဟုတ်ပြီနော်ကဲဒီမှာဒါတွေ့လားဒါ lateral deployment တွေ့လားဆရာတို့ဒီကိုထောင်းပန်ကြအောင်ဆွဲလိုက်တာရပြီနော်အဲ့တော့ဒါကတော့သူ့ရဲ့အထူပေါ့နော် D ဒါ lateral deployment D ပေါ့နော်ကဲဒါဆိုတောက်သမီးတို့တစ်ချက်ပြန်ကြည့်ကြည့်မယ်နော်ဆရာတစ်ခေါက်ပြန်ပြပြမယ်ကဲဒါဆိုရင်ဆရာတို့ဒီ drive ratio ကိုထုတ်ဖို့တဲ့ပုံဆွဲတော့ဒါက glass slat အလင်းတန်းဆရာတို့ဘာလုပ်မလဲရိုက်မယ်ရိုက်ပြီဆိုမတ်မြင့်ထောင်နဲ့မတ်မြင့်ကဒီထိထောင်ပေးရမယ်ကဲပြီးလို့ရှိရင်ဆရာဒီကြားထဲမှာဒါတော့ I ဒါတွေကတောက်သမီးတို့တည်ပြီးသားကဲပြီးအလင်းရိုက်နဲ့အလင်းရိုက်ပြီးရင်ဆရာတို့ပုံမှန်တိုင်းဘာလုပ်ကြမလဲဆိုတော့ရိုက်နဲ့တောင်းထည့်တယ်ဒါရိုက်လေးနဲ့ဥတီချက်သွားတယ်ကဲပြီးလို့ရှိရင်ဒီမှာမတ်မြင့်ရှိမယ်ပြီးလို့ရှိရင်အလင်းပြန်ထွက်တယ်ထွက်တော့ဒါက normal ဒါကထွက်လေးနဲ့ဆိုတော့ဒီကြားထဲမှာဆရာတို့က I branch ရှိမယ်အဲ့တော့ဆရာတို့ပြီးလို့ရှိရင်ဒါကထွက်လင်းတဲ့ဒါကရိုက်လင်းတဲ့ဥတီချက်ဒီကြားထဲမှာဆိုလို့ရှိရင်ဒါဆရာတို့ဘာရမလဲဆိုတော့ lateral deployment ရမယ်အဲ့တော့ lateral deployment ကိုပေးကြဒီဖန်ပြားရဲ့အထူเนาะဒီမှာဒါကတော့ဒီเนาะကဲဒါဆိုဒီမှာဖန်ပြားရဲ့အထူကကြတော့တို့သမီးတို့ဒီမှာတီးရမယ်ကဲဒါပြီးွားရင်ဆိုလို့ကြည့်မယ်ဒီထဲကထောက်က I minus r ဘာကြောင့် I minus r ဖြစ်တာလဲလို့ဆရာအောင်မေးစရာရှိတယ်เนาะဟောဒီက I ဒီဆရာတို့သမီးတို့ပြမယ်ဆိုရင် I ဒီဒီကနေဒီထိက I ဆရာပြောမယ်เนาะဒီကနေဒီထိက I တော့ထိတ်ဆိုင်ထောက်ဒီနေ့ YB ဒီထိဟုတ်ပြီเนาะဒီထိတွေ့လားဒီအဆက်ဆုံးသွားတဲ့မြင်းထိအဆက်ဆုံးသွားတဲ့မြင်းထိကအဲ့ဒါဒီဆရာတို့ဘာလို့ခေါ်လဲဆိုတော့ IC လို့ခေါ်တယ်ဟုတ်ပြီနော်အဲ့ဒါကြောင့်မလို့ဆိုတော့ IC တော့ပြ I လို့ခေါ်မယ်ဘယ်ကနေစမလဲဆိုတော့ဒီ I ကနေစမယ်ဒီကထိတ်ဆိုင်ထောက်ဒါကထိတ်ဆိုင်ထောက်ဒီကနေဒီကထိတ်ဆိုင်ထောက်ဆိုတော့ဒါ I ဒီအတွဲလိုက်ကြီးကဒါ I ဆိုတော့တို့သမီးတို့ကဒီအောက်ကထောက်က R အောက်ကထောက်က R ဆိုတော့ဒီအပေါ်ထိုက်က I minus R ပေါ့ဘာကြောင့်လဲဆိုတော့ဆရာကအခုမင်းတို့ကိုပြောခဲ့ပြီးသားလေဒီကနေပြီးတော့ဒီထိကဒါတို့က I လို့ဆရာတို့သတ်မှတ်တယ်ပြောဒီမှာ I အဲ့ဒါကြီးက I ဆိုတော့မင်းတို့ကဒီကနေပြီးတော့ဒီထိကဒါ I လေ I ဆိုတော့ဟောအောက်ကလေးက R ဆိုတော့ဆရာတို့ဒီဟောတောင်လေးဒီ I minus R ပေါ့အဲ့ကြောင့်ဒီမှာသူက I minus R မင်းတို့ကိုထည့်ထားတာဟုတ်ပြီနော်ကဲအဲ့ဒါဆိုလို့ရှိရင်အဲ့မှာဒီ white ထားပါတယ်ဒီ white ကလေးဒီ I minus R ပါတော့တို့သမီးတို့ဒီမှာဒါ D ပြီးလို့ရှိရင် Y ထည့်မယ်နော် ABC လိုက်ထည့်မယ်ဒီမှာ A ဒီမှာ B ဒီမှာ C ဒီမှာ D အဲ့လိုထည့်တဲ့ချိန်မှာတို့သမီးတို့ဒေါက်မန်3ကနှစ်ခုထွက်လာလိမ့်မယ်ပထမဒေါက်မန်3ကတစ်ခုကဒီမှာ A B C ဒီအရှိဘက်ကတို့ဒီမှာ A B C ဒီအရှိဘက်ကဒေါက်မန်3ကတစ်ခုဒါ R ထဲမှာထွက်ပါ R ထဲမှာဒေါက်မန်3ကတစ်ခုက A B C B မှာဒေါက်မန်ကြာထားတာဒါဒေါက်မန်3ကတစ်ခုဟောနောက်ဒေါက်မန်3ကတစ်ခုကကျတော့ AD C ADC D မှာဒေါက်မန်ကြာထားတာအဲ့တော့အဲ့ဒီကောင်က3က I minus R ပါအဲ့ပထမဒေါက်မန်3က R ပထမဒေါက်မန်3က R ဘာတူလဲဆိုတော့ ABC ဒုတိယဒေါက်မန်3ကတစ်ခုကကျတော့ I minus R သူက D မှာဒေါက်မန်ဖြစ်မှာ ADC ဆိုပြီးတော့3ကနှစ်ခုပေါ်လာလိမ့်မယ်တော်တို့သမီးတို့ဒီပုံထဲမှာကြည့်စရာဖြစ်ဟုတ်ပြီနော်အဲ့ဒါကိုသုံးပြီးတော့ဆရာတို့ကderivation ထုတ်မှာကဲဒါကိုကြည့်ကြည့်မယ်နော်ဆရာတို့မှာအဓိကရှာရမယ်ဥစ္စာတွေကဘာတွေလဲဆိုတော့ကြည့်မယ် A triangle ABC triangle ABC ဆိုတာ3ကန် ABC ကဲ3ကန် ABC ထဲမှာဆရာတို့အရင်ဆုံးကြည့်မယ်3ကန် ABC ဒီမှာ3ကန် ABC အဲ့ထဲမှာဆိုရင်ဆရာတို့ဒေါက်မှန်ကြတဲ့3ကန် B မှာဒေါက်မှန်ကြတာတို့ B မှာဒေါက်မှန်ကြတာဒီ triangle ABC ထဲမှာဒေါက်မှန်ကြတာ B မှာဒေါက်မှန်ကြတာကဲဒါကြောင့်မို့ဆရာတို့ဒီမှာ3ကန် ABC ထဲမှာ cos R ရှာမယ်ဘာကြောင့်ဆရာတို့ cos R ရှာတာလဲလို့မေးကြရှိတယ်။ဘာကြောင့် cos R ရှာလို့မေးကြရှိတော့ဆရာတို့ဒီ lateral deployment ရဲ့ပုံသင်နည်းကြောင့် lateral deployment ရဲ့ပုံသင်နည်းက D equal to T sin I minus R by cos R T sin I minus R by cos R T sin I minus R by cos R အဲ့တော့ဆရာတို့ cos R ရှာရမယ်ပြီးရင် sin I minus R ရှာရမယ် cos R ရှာရမယ် sin I minus R ရှာရမယ်အဲ့တော့တို့သမီးတို့အနေနဲ့ cos R ရဲ့ sin I minus R ရဲ့နှစ်ခုရှာရမယ်ဒါကြောင့်မလို့ဆရာကဒီမှာဘယ်သူ့ကိုအရင်ဆုံးရှာလဲဆိုတော့ cos R ကိုအရင်ဆုံးရှာတယ်ဘယ်လို cos R လဲဆိုတော့ဒီ3ကန်ထဲမှာရှာတာပထမဆုံး3ကန်ဖြစ်တဲ့ triangle ABC ထဲမှာဆရာ cos R ကိုရှာတာပထမဆုံး3ကန်ဖြစ်တဲ့ triangle ABC ထဲမှာ cos R ကိုရှာမှာကဲအဲ့တော့ cos R ကိုရှာဖို့အတွက်အဲ့ triangle ABC ကိုဆရာအကျန်းဆွဲကြည့်မယ်ဟောဒီမှာ ABC ဟောဒီမှာ ABC ဟောဒီနေရာလေးမှာဒီ A နေရာလေးမှာဆရာတို့ R ရှိမှာအဲ့မှာ R ရှိမှာဆို R ရဲ့မျက်နှာချင်းဆိုင်ရာဒါ O လို့ခေါ်ရမှာဟုတ်ပြီဒါကဒေါက်မန်မျက်နှာချင်းဆိုင်ရာဒါ H ကြံတနာကကျတော့A ရမယ်အဲ့တော့ cos ကိုလိုချင် cos ရဲ့ equation က A by
H ဒါကြောင့်မလို့ ABOD AC နဲ့စာရမှာအဲကြောင့် equation ABOD AC နဲ့စာထားတာဒါဒီ cos R ဒါ triangle ABC ထဲမှာကျွန်တော် cos R ရှာလိုက်တာအဲ့တော့နောက်ထပ်သူ့ရဲ့ lateral displacement ရဲ့ပုံသင်နည်းအရ lateral displacement ရဲ့ပုံသင်နည်းD equal to T sin I minus R by cos R အဲ့တော့ဆရာ cos R ရှာပြီးပြီအဲ့တော့နောက်ထပ်တစ်ခုဆက်ရှာမှာ sin I minus R ဆရာရှာရမယ်အဲ့တော့အဲ့ဒီ sin I minus R ကိုကျွန်တော်ဘာမှရှာမလဲကြည့်အောင် in right triangle ADC ထဲမှာဆရာတို့ရှာမယ် ADC ထဲမှာအဲ့တော့ ADC ကြည့်ပြီး ADC ဟောမှာ ADC အဲ့ထဲမှာရှာမယ်အဲ့တော့အဲ့ထဲမှာ I minus R ကိုကျွန်တော်တွေ့နိုင်တယ်အဲ့ဒါကနေပြီးတော့ကျွန်တော်ကရှာမယ်ကဲအဲ့တော့ရှာပြီဆိုတော့ဒီမှာကြည့်ပါ in triangle ADC ထဲမှာဆရာ sin I minus R ကိုရှာတယ်ကဲသူ့ပုံလေးကိုအကျန်းဆွဲကြည့်လိုက်မယ်ကြည့်ပါဒီပုံလေးမှာရှိနေပါတယ်ကဲအဲ့ဒါဆိုရင်ဒီမှာကြည့်မယ်သူ့ရဲ့နာမည်ကတော့ ADC ပေါ့ကဲ ADC ပြလိုက်တယ်ဆိုတော့ဒီအပေါ်ကဒီထောင်လေး A ထောင်လေးအဲ့ဒီ A ထောင်လေးက I minus R ပါဒါဒီမှာ I minus R ပါဒါဆိုအဲ့ဒီ I minus R ရဲ့မျက်နှာချင်းဆိုင်က O ဖြစ်ပြီးတော့ဒီဘက်ကကျတော့ A ဖြစ်မယ်ဒီဘက်ကကျတော့ H ဖြစ်မယ်ဒါဆိုဆရာတို့က sin ကိုလိုချင်တာ sin ကိုလိုချင် sin ရဲ့ပုံစံကြီးက O by H ဒါကြောင့်မလို့ CD ကိုတီးပြီး AC နဲ့စားတယ် CD ကိုတီးပြီး AC နဲ့စားတယ်ပြီးတော့အဲ့ဒီနှစ်ခုကိုဆရာတို့ကစားပေးရမယ်။ဘာကြောင့်စားပေးရလဲ။သူ့ရဲ့ဆက်သွယ်ချက်ပုံသင်နည်းရ။ဆက်သွယ်ချက်ပုံသင်နည်းရ sin I minus R by cos R တဲ့။အဲ့ဒါကြောင့်မို့သူတို့နှစ်ခုကိုစားထားတာဖြစ်တဲ့ကြောင့်ဆရာတို့သူ့ equation အရာဆရာဒီနှစ်ခုကိုစားပေးလိုက်တယ်။ sin I minus R by cos R အဲ့တော့ဒီမှာ sin I minus R က CD by AC cos R ကကျတော့ AB by AC ကဲစားလိုက်တယ်။အဲ့ဒီချိန်မှာကဲဆရာတို့ဒီလိုဖြစ်သွားပြီ။အောက်ကအပိုင်းကိုဆရာတို့ပြောင်းပြန်လှန်လိုက်တဲ့ကြောင့်ဒီလိုဖြစ်လာတယ်။အစားအုံပြောင်းတော့ပြောင်းပြန်လှန်တော့ဆရာတို့ဒီလိုဖြစ်သွားတယ်။ကဲဒီအချိန်ဒီမှာဆရာတို့ AC နဲ့ AC နဲ့ကြေသွားတယ်။နော် AC နဲ့ AC နဲ့ကြေသွားတော့နောက်ဆုံးကြံခဲ့တာဒီလိုကြံခဲ့တယ်။ sin I minus R equal to CD cos R equal to AB ကြံတယ်။အဲ့ဒီမှာ CD ရဲ့တန်ဖိုးကဘာနဲ့တူလဲ AB ရဲ့တန်ဖိုးကဘာနဲ့တူလဲဆရာတို့သိရပါမယ်။ကဲဒါဆိုပုံလေးမှာပြန်ကြည့်ကြည့်အောင်။အဲ့တော့ CD ကဘာနဲ့တူလဲ D နဲ့တူတယ်။ဟောဒီမှာ D တွေ့လား CD က D နဲ့တူတယ်။အော်ဒါဆိုရင်နောက်တစ်ခု AB ဟောဒီမှာ AB A ကဒီမှာ B ကဒီမှာအဲ့တော့အဲ့ AB ကဘာနဲ့တူလဲဟောဒီမှာကြည့်လိုက်တော့အဆုံးမှာ T နဲ့တူတယ်။ဒါကြောင့်မလို့ဆရာတို့ဒီမှာရေးလိုက်ပါတယ်။ပါကလေးဆိုတော့ CD က D နဲ့တူပြီး AB က T နဲ့တူပါတယ်ဒါကြောင့်မလို့ sin I minus R by cos R equal to D by D ဖြစ်ပါတယ်အဲ့ရနေပြီးတော့ဆရာတို့ကပုံသင်နည်းဘယ်လိုဖြစ်သွားလဲဆိုတော့ D equal to DT လေးရအစားဒီဘက်သွားရင်အမြောက်ဖြစ်သွားတဲ့အတွက်ကြောင့် T sin I minus R by cos R ကိုရရှိပါတယ်ဟုတ်ပြီနော်အဲ့တော့တို့သမီးတို့တွေလည်းဒီ derivation ကိုဆရာအနည်းငယ်တစ်ခေါက်ပြန်ပြောပြပါမယ် a right triangle ABC ပထမဆုံး triangle ABC ထဲမှာဆရာတို့ cos R ရှာတယ် reason ပြောရင်ဘာကြောင့်ရှာရလဲသူ့ရဲ့ derivation လိုချင်တဲ့ပုံသင်နည်းက D equal to T sin I minus R by cos R အဲ့တော့တို့သမီးတို့ cos R သိရမယ် sin I minus R သိရပါမယ်အဲ့ဒါကြောင့်မလို့ဒီမှာဘယ်သူ့ကိုအရင်ဆုံးရှာလဲဆိုတော့ cos R ကိုအရင်ဆုံးရှာတယ် sin I minus R ကိုအရင်ဆုံးရှာလိုက်တယ်အဲ့တော့ cos ကိုလိုချင်တော့ A ကို D 8နဲ့စားတဲ့အတွက်ကြောင့် AB ကို D AC နဲ့စားပါတယ် sin I minus R ကိုလိုချင်တဲ့အတွက်ကြောင့် sin I minus R ကကြတော့လေသူက sin ဖြစ်တဲ့ကြောင့် O ကို D 8နဲ့စားတဲ့ကြောင့် CD ကို D AC နဲ့စားပါတယ်ပြီးအဲ့နှစ်ခုကိုကျွန်တော်ဒီမှာထည့်ပြီးတော့စားလိုက်ပါတယ်ပြီးအောက်ကအပိုင်းကြီးကိုဖြောင်းပြန်လှန်ပါတယ်အောက်ကအပိုင်းကြီးကိုဖြောင်းပြန်လှန်တဲ့အတွက်ကြောင့်ဆရာတို့ဒီတိုင်းထွက်လာပါတယ်ဟုတ်ပြီနော်အဲ့ဒီချိန်မှာ AC ရဲ့ကြေပါတယ်အပေါ်က CD ကျန်တယ်အောက်က AV ကျန်တယ်အဲ့ဒီမှာ CD က D နဲ့တူပြီးတော့ AB က T နဲ့တူပါတယ်အဲ့ဒါကြောင့်မလို့ sin I minus R by cos R ဒီ D by D ဖြစ်ပါတယ်အဲ့ဒီမှာ D ရဲ့တန်ဖိုးကဒီ equation တိုင်းထွက်လာပါတယ်ကဲဒါဆိုတို့သမီးတို့ဒီderivation ကိုနားလည်မယ်လို့ဆရာကတော့ယုံကြည်ပါတယ်ကဲဒါဆိုသူနဲ့သက်ဆိုင်တဲ့တွက်စာလေးတစ်ပုဒ်လောက်ဆရာတို့ကြည့်ကြည့်ရအောင် question and problem page number 91 problem number 18ပါကဲမေးခွန်းလေးချက်ကြည့်ကြည့်မယ် a ray of light တဲ့အလင်းတန်း in air လေထဲမှာရှိတဲ့အလင်းတန်းကတဲ့ incident ရိုက်ပါတယ်တဲ့ on the surface of a glass slab တဲ့ဖန်ပြားရဲ့မျက်နှာပြင်ကိုရိုက်ခဲ့တယ်တဲ့အဲ့တော့လေထဲမှာရှိတဲ့အလင်းတန်းသည် incident ရိုက်ပါတယ် on the surface of glass slab ဖန်ပြားရဲ့မျက်နှာပြင်ကိုရိုက်ခဲ့တယ်တဲ့အဲ့ဒီဖန်ပြားတစ်ပြားက4 cm သေးတဲ့4 cm ထူပါတယ်တဲ့အဲ့တော့လေထဲမှာရှိတဲ့အလင်းတန်းကဖန်ပြားရဲ့မျက်နှာပြင်ကိုရိုက်ခဲ့တယ်အဲ့ဒီဖန်ပြားကြီးက4 cm ထူပါတယ်တဲ့သူ့ရဲ့ဒေါင်းက60 degree ပါတဲ့အဲ့ဒီချိန်မှာ A တဲ့၎င်းက image ထွက်လာပါတယ်တဲ့ from the slab အဲ့ဒီအပြားကနေထွက်လာတယ်တဲ့ထွက်လာပြီးတော့ and travel သွားပါတယ်
into the air လေထဲကိုသွားပါတယ် from the other side အခြားမျက်နှာပြင် of the glasslet တဲ့ဖန်ပြားရဲ့အခြားမျက်နှာပြင်ကနေပြီးတော့လေထဲကိုသွားပါတယ်တဲ့ဒီအချိန်မှာ it the refractive index of glass တဲ့ဖန်ပြားရဲ့ refractive index ကတော့ 1.5 ပါတဲ့ဒါဆိုရင်ဆရာတို့ရှာခိုင်းတာ find the lateral displacement တဲ့ဘေးဘက်အကွာအဝေးကိုရှာပေးပါတဲ့ between the incident ray ရိုက်လင်းတန်းနဲ့ emergent ray ထွက်လင်းတန်းနဲ့ကြားထဲမှာရှိတဲ့ lateral displacement ကိုရှာပေးပါတဲ့ကဲဒါဆိုမိကုန်းလေးခက်ပြန်ရှင်းပြပါမယ် array of light အလင်းတန်းတစ်တန်း in air လေထဲမှာရှိနေသောအလင်းတန်းတစ်တန်းက incident ရိုက်ခဲ့ပါတယ် on the surface of glasslet ဖန်ပြားရဲ့မျက်နှာပြင်ကိုရိုက်ခဲ့တယ်အဲ့ဒီဖန်ပြားတစ်ပြားက4 cm thick 4 cm ထူတဲ့ဖန်ပြားဖြစ်တယ်ပြီးရင်သူ့ရဲ့ angle ဒေါင်းက60 degree ဖြစ်တယ်အဲ့ဒီအချိန်မှာ it ima ၎င်းကထွက်လာတယ် from the slat အပြားတစ်ပြားကနေထွက်လာပြီး and travel သွားပါတယ် into the air လေထဲကိုသွားတယ် from the other side အခြားမျက်နှာပြင်ကနေလေထဲကိုသွားတယ် of the glasslet ဖန်ပြားရဲ့အခြားမျက်နှာပြင်ကနေလေထဲကိုသွားပါတယ်အဲ့ဒီအချိန်မှာ it the refractive index of glass တဲ့ဖန်ပြားရဲ့ refractive index တန်ဖိုးက 1.5 ပါတဲ့ဒါဆိုရင် find the lateral displacement တဲ့ဘေးဘက်အကွာအဝေးကိုရှာပေးပါတဲ့ကဲဒါဆိုတို့မျိုးကြည့်ကြည့်အောင်ကဲပထမဆုံးဆရာတို့ပြတာ array of light in air လေထဲလာတဲ့အလင်းတန်းတစ်တန်းက on the surface of glasslet ဖန်ပြားရဲ့မျက်နှာပြင်ကိုရိုက်လိုက်တယ်4 cm thick 4 cm ထူတယ်ဆိုတော့ဖန်ပြားရဲ့အထူကိုပေးတာဒါကြောင့်မို့ t ကိုပေးတယ် t က4 cm စင်တီကောက်လိုက်တော့4 into 10 power minus 2 မီတာပြီးတော့ဒေါင်းက60ဆိုတာအရှိမက array of light က incident ရိုက်တယ်လို့ပြောတဲ့ကြောင့်ဒီကောင်ကရိုက်ထောင်ပါရိုက်ထောင်60ပါဒါကြောင့်မို့ i က60ပါကဲပြီးရင် it ima ထွက်လာတယ် from the slat ကနေပြီးတော့ထွက်လာမယ် and travel into the air လေထဲကိုသွားတယ် from the other side of the glasslet ရဲ့အခြားမျက်နှာပြင်ကသွားပြီးတော့ refractive index က glass က 1.5 ပါဆိုတော့ဆရာတို့ပြတာ ng က 1.5 ပါရှာခိုင်းတာကတော့ find the lateral displacement d ကိုရှာခိုင်းတယ်အဲ့တော့တို့သမီးတို့က d equation လေးသိရမှာပေါ့ d equation က d equal to t sin I minus r by cos r ဆိုတော့တို့သမီးတို့က t သိလားဆိုတော့ t သိပါတယ် sin I minus r ဆိုတော့ I လည်းသိပါတယ်မသိတာ r မသိတာဖြစ်တော့တို့သမီးတို့က r ကိုရင်ဆုံးရှာရမယ် r ကိုဘယ်လိုရှာမလဲဆိုတော့ snell law ကိုသုံးပြီးတော့ရှာမှာပေါ့ဘယ်လိုရှာမလဲဆိုတော့ snell law ဆက်သွယ်ချက်မှာ ng equal to sin I sin r လေတို့မှာ ng သိမယ် I သိမယ် r ရှာလို့ရမယ်အားကြောင့်မလို့ဆရာတို့ဒီမှာ snell law ဆက်သွယ်ချက်ကိုအရင်ဆုံးအသုံးပြုလိုက်ပါတယ်ကဲ snell law ရဲ့ဆက်သွယ်ချက်ကိုသုံးလိုက်တော့ ng equal to sin I by sin r ပါအဲ့ပါ sin r ကိုလိုချင်တာဖြစ်တဲ့ကြောင့် sin r equal to sin I by ng နဲ့ sin r နဲ့နေရာချင်းလှည့်လိုက်ပါတယ်ကဲအဲ့မှာ sin r equal to i ကဆရာတို့ပေးထားတာကဘယ်လောက်ပေးထားလဲဆိုတော့ i က60ပေးထားပါတယ်အဲကြောင့်60ထည့်တယ် ng က 1.5 ပေးထားပါတယ်ဒါကြောင့်မလို့ဆရာတို့ဒီမှာsin 60ဒါ 1.5ကဲဒါဆိုဒီမှာ sin 60ဆိုတော့သူ့ကိုဆရာက log ကြည့်လိုက်တော့ sin 60ကဘာ 1.939စသည်အဖြစ်ဒီလို log ကြည့်လိုက်တယ် log ကြည့်လိုက်တော့ကြောင့်ဆိုတော့ sin 35 degree 16မိနစ်ရတဲ့ကြောင့် r တန်ဖိုးက35 degree 16မိနစ်ဆိုတော့မင်းတို့လိုချင်တဲ့ lateral displacement ကိုရှာလို့ရပါပြီကဲအဲ့တော့ lateral displacement ကိုရှာတော့ d equal to t sin I minus r by cos r ပါကဲအဲ့တော့ဆရာတို့ဒီမှာတန်ဖိုးသွင်းပါတယ် d equal to t တန်ဖိုးက4 into 10 power minus 2 sin I တန်ဖိုးက60 r တန်ဖိုးရထားတာက35 degree 16မိနစ်ပြီးအောက်က cos က cos ပဲ r တန်ဖိုးရထားတာက35 degree 16မိနစ်အဲ့တော့ဆရာတို့ဒီ60နဲ့35 degree 16မိနစ်ကိုအရင်ဆုံးနှုတ်လိုက်မယ်အဲ့တော့ဒါဆို4 into 10 power minus 2 60ရဲ့35 degree 16မိနစ်နှုတ်လိုက်တော့24 degree 44မိနစ်ရတယ်ဒါဆိုဓာကြီးကိုဆိုတော့ log ကြည့်ရမယ်ကဲ log ကြည့်တော့ဒီမှာ log စရာကွက်က3ကွက်ဖြစ်သွားမယ်ဘာကြောင့်လဲဆိုတော့ဒီမှာကဏ္ဍ4ရဲ့ sin 24 degree 44မိနစ်ရဲ့ cos 35 degree 16မိနစ်ဆိုတော့အလုံးပေါင်း4ကိုရှိရမယ်အဲ့တော့ဒီမှာ number log ကဲပထမဆုံးဒီဟာကြီးကြည့်မဲ့ကဏ္ဍတွေထည့်လိုက်တယ်ပထမဆုံးကဏ္ဍ4ပြီး sin 24 degree 44မိနစ်ပြီး cos 35 degree 16မိနစ်ကဲအဲ့မှာ4ကိုဆရာတို့ကြည့်လိုက်တာဒီအဖြစ်ရတယ် sin 24 degree ကိုကြည့်ရဒီအဖြစ်ရတယ်ပြီးတော့သူတို့နှစ်ယောက်ကအမြောက်ဖြစ်တဲ့ကြောင့်ပေါင်းတော့ဒီဖြစ်ရတယ်အဲ့တော့အဲ့ဒါပြီးလို့ရှိရင်35 degree 16မိနစ်ကဆရာတို့ဒါရတယ်အဲ့တော့ဒီကောင်နှစ်ခုပြန်နှုတ်ကပဲပြန်စားမှာမလို့
နှုတ်လိုက်တယ်အဲ့တော့တို့သမီးတို့ဒီမှာတစ်ချက်သိထားပါကော့ကိုကြည့်ရင်ကော့ကိုကြည့်တဲ့အခါကျရင် sin နဲ့မတူတဲ့ချက်က sin ဒီအပေါ်မှာပေါင်းရင်အောက်မှာပေါင်းတယ် cos ကကြတော့အပေါ်မှာပေါင်းရင်အောက်မှာနှုတ်မယ်အပေါ်မှာနှုတ်ရင်အောက်မှာပေါင်းမယ်ဒါလေးချက်ပဲမတူတာဟုတ်ပြီနော်ကျန်တာကတော့ logic ကတော့အတူတူပါပဲအဲ့တော့ဒါနဲ့ကိုဆရာတို့ကသူ့ကို anti log ဖတ်လိုက်တဲ့ချိန်မှာ 2.353ရပါအဲကြောင့်မို့ဒီတန်ဖိုးဒီ 2.353 tan power ဒီတိုင်းပဲပြန်ကြောင်း tan power -2 မီတာပါဟုတ်ပြီနော်ကဲဆရာတို့တစ်ခေါက်ပြန်ပြောကြည့်ပါနော်အဲ့တော့ဆရာတို့ပု္ပ္ပစာပေးထားတာက t ပေးထားတယ် i ပေးထားတယ် ng ပေးထားတယ် d လို့ချင်တာအဲ့တော့ d ရဲ့ဆက်သွယ်ချက်က t sin i minus r by cos r မသိတဲ့ကြောင့်ဆရာတို့ r ကိုအရင်ဆုံးရှာတယ် r ကိုရှာဖို့အတွက်တို့ဒီမှာ i သိတယ် ng သိတယ်ဆိုတော့ r ရှာလို့ရတယ်ဒါကြောင့်မို့ဒီမှာ r ကိုအရင်ဆုံးရှာတယ် r ကိုရှာတော့ ng equal to sin i minus sin r r ကိုလိုချင်တော့ ng ပါ sin i by ng အဲ့ဒါဆိုဒီမှာ sin 60 ng က 1.5 ဒါကြီးကိုဆရာတို့က log ဖတ်လိုက်တယ် log ဖတ်လိုက်တော့ဒီတိုင်းရတယ်ကဲအတိုင်းရသွားတော့မှဆရာတို့ဒီဘက်မှာကြည့်တော့ d equal to t sin i minus r by cos r ရတယ်အဲ့ဒါဆိုတော့သူ့ရဲ့ equation ကဆရာတို့ဒါကြီးဖြစ်သွားတယ်အဲ့ဆိုတို့ဒီလိုရမယ်လို့ဆရာထင်ပါတယ်ကဲဒါဆိုရင်ဆရာကိုဒီနေ့ဆရာသင်ကြားတဲ့အခန်းတွေကိုဒီမှာပဲလေ့ကျင့်ခန်းများကိုဒီမှာပဲရပ်တန့်လိုက်ပါမယ်ကဲအဲ့တော့ဆရာဒီနေ့မရက်တန့်ခင်ဆရာဒီနေ့ဆွေးနွေးသွားတဲ့အကြောင်းအရာတွေကိုတစ်ချက်ပြန်ပြောပြမယ်ဆိုရင်ဆရာတို့ဆွေးနွေးသွားတာပု္ပ္ပစာရေးဆွေးနွေးသွားပါတယ်။ဘာပု္ပ္ပစာရေးဆွေးနွေးသွားလဲဆိုတော့ဆရာတို့ n equal to 1 by sin x နဲ့တွက်ချက်တဲ့ပု္ပ္ပစာတွေအဲ့တော့ n equal to 1 by sin x နဲ့တွက်ချက်တဲ့ပု္ပ္ပစာပြီး total internal reflection နဲ့သက်ဆိုင်သောပု္ပ္ပစာများအဲ့တော့ total internal reflection နဲ့သက်ဆိုင်တဲ့ပု္ပ္ပစာတွေထဲမှာဆိုရင် i နဲ့ ic နဲ့နှိုင်းရှင်မှာတို့က i တို့သမီးတို့က i ကြီးမှသာလင်ဘာလောက်ကမှလဲဆိုတော့အတွင်းဘက်ကိုအလင်းပြန်ခြင်းဖြစ်မယ် i ငယ်တယ်ဆိုရင်တော့အတွင်းဘက်အလင်းပြန်ခြင်းမဖြစ်နိုင်ဘူးအတွင်းဘက်ကိုအလင်းပြန်ခဲ့တယ်ဆိုလို့ရှိရင်တော့ total internal reflection ဖြစ်နိုင်တယ်အတွင်းဘက်အလင်းပြန်ခြင်းမရှိဘူးဆိုရင် total internal reflection မဖြစ်နိုင်ဘူးဒီအကြောင်းအရာတွေသင်သွားပါတယ်ပြီးတော့ဆရာတို့ lateral displacement အကြောင်းသင်ပါတယ် lateral displacement ဆိုတာဘာလဲဘေးဘက်အကွာဝေးဆိုတာဘာလဲဆိုတော့ဆရာတို့ရိုက်လင်းတန်းရဲ့ဥတီချက်ရဲ့ထွက်လင်းတန်းရဲ့ဂျားထဲမှာသူကထောက်မှန်မြင်းလေးတစ်ချောင်းဆွဲတယ်အဲ့ဒီထောက်မှန်မြင်းကိုဘာလို့ခေါ်ရလဲဆိုတော့ဆရာတို့က lateral displacement D လို့ခေါ်တာပါကဲဒီနေ့သင်သွားတာက D ရဲ့ဆက်သွယ်ချက် equation တွေသင်သွားတယ် total internal reflection နဲ့သက်ဆိုင်တဲ့ပု္ပ္ပစာတွေတွက်သွားတယ် critical angle n equal to 1 by sin x နဲ့ပု္ပ္ပစာတွေတွက်သွားပါတယ်ကဲဒါဆိုရင်အားလုံးနားလည်သဘောပေါက်မယ်လို့ဆရာကတော့ယူဆပါတယ်ကဲဆရာရဲ့သင်ကြားခြင်းကိုရပ်တန့်ပြီးတော့နေ့တိုင်း see you နောက်တစ်ပတ်မှာဆရာအားလုံးနဲ့ပြန်တွေ့ကြပါတယ်